မိတ်မင်္ဂလာပါယနေ့ Excel test လေးတစ်ခုကိုမျှဝေပေးချင်ပါတယ်ဒါကအလူသုံးလေးများပါတယ်တော်တော်များများလေးသိမယ်ထင်ပါတယ် copy paste နဲ့ကူးတာနဲ့ link ချိန်ပြီးကူးတာနဲ့ဘယ်လိုမျိုးကိုအားချလဲဆိုတဲ့အချက်လေးဖြစ်ပါတယ်ဆိုပါစို့ပေါ့နော်ကျမတို့ဒီတရားပေါ့ဒါ source လေးတစ်ခုရေးလိုက်တဲ့သူ့ကို copy ကူးခြင်းနဲ့ဆိုရင်ထုံးစံအတိုင်းပေါ့ control C control V နဲ့ကူးတယ်ပေါ့လေဒါကတနည်းနောက်တနည်းပြပါမယ် equal to နဲ့ဒါက link ချိန်တဲ့နည်းပေါ့အဲ့တော့ဒီနှစ်ခုဘယ်လိုကွာခြားလဲကိုကျွန်မပြောပါမယ်တစ်ချက်မှတ်ထားနော်ဒီကောင်ကကြတော့ဒါ copy paste နဲ့ကူတာဒီကကောင်ကကြတော့ဒါ equal to နဲ့ကူတာတစ်ချက်လေးမှတ်ထားပြီပါ okay အဲ့တော့ကျွန်မမူရင်း source ကိုပြောင်းလိုက်ပါမယ်ဆိုပါဆိုပေါ့နော်200လို့ပြောင်းလိုက်ပါတယ်ဒါဆိုရင် copy paste နဲ့ကူတဲ့ကောင်ကတော့မူလအတိုင်းပဲဘာမှမပြောင်းလဲပဲဖြစ်ပြီးတော့ equal to နဲ့ link ချိတ်ကူတဲ့သူကတော့200ဆို200လိုက်ပြောင်းပါတယ်အဲ့တော့ကျမတို့ဒီ estimate တွေတွက်တဲ့နေရာမှာဆိုရင် data file ပြောင်းတာတို့เนาะ data လေးပြောင်းတာပြင်ဆင်စရာရှိတာတွေဖြစ်ခဲ့တယ်အပေါ်က data ပြောင်းသွားရင် equal to နဲ့ချိန်ခဲ့တဲ့အကောင်ကလိုက်ပြောင်းမှာဖြစ်တယ်အဲ့တော့သူလိုက်ပြောင်းစင်ငယ်ပေါ့ကိုချိန်ခဲ့တဲ့မြတ်ဟာတွေအကုန်လုံးစင်ငယ်ပြောင်းသွားတာဖြစ်တဲ့အတွက်အများကြီးအသုံးဝင်ပါတယ်ဒီ copy paste ကတော့တော့သူရိုးရိုးလေးပဲ copy ကူးတာဖြစ်ပြီးဘာမှမပြောင်းပါဘူးအဲ့တော့ estimate တွက်ရင်တော့ဒီ equal to နဲ့ကူးတာကအရန်ကိုအားပါချက်ရှိပါတယ်ဒါလေးကိုကျွန်မအနေနဲ့မျှဝေပါတယ်အားလုံးပဲကောင်းတဲ့နေ့တလေးကိုပိုင်ဆိုင်နိုင်ပါစေနော်